အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့အောက်တိုဘာလမှာ IGCSE စာမေးပွဲတွေ A-level စာမေးပွဲတွေရှိခဲ့တယ်ဆိုတော့အခုကြည့်ရင်ကြားရတဲ့သူတွေထဲမှာစာမေးပွဲဖြေခဲ့ပြီးတော့ result ကိုစောင့်နေရင်နိုင်ငံခြားတက္ကသိုလ်တွေရှောက်ဖို့အတွက်ရင်ခုန်စိတ်လိုရှာနေကြမယ့်သူတွေရှိမှထင်ပါတယ်ဆိုတော့ဒီဗီဒီယိုလေးမှာတော့ကျွန်တော်တို့နိုင်ငံခြားတက္ကသိုလ်တစ်ခုကိုရှောက်တော့မယ်ဆိုရင်ဘာတွေပြင်ဆင်ထားရမလဲဘာတွေလုပ်ထားရမလဲပြီးတော့ဘယ်လိုရှောက်ကြမလဲဆိုတဲ့ဟာလေးတွေဆွေးနွေးတင်ပြပေးမှာဖြစ်ပါတယ် Wow.ပထမဆုံးအနေနဲ့အရေးကြီးဆုံးပြင်ဆင်ရမှာတော့ကျွန်တော် documentation လို့ခေါ်တဲ့စာရွက်စာတမ်းတွေဖြစ်ပါတယ်။စာရွက်စာတမ်းတွေအင်မတန်အရေးကြီးပါတယ်။ကျွန်တော်တို့စာရွက်စာတမ်းတွေကြိုတင်နဲ့စောစောစီးစီးပြင်ဆင်ထားမှသာလျှင် deadline နေတဲ့ခါကျရင်စိတ်အေးအေးနဲ့နေလို့ရတယ်ပေါ့နော်။အနီးကပ်မှပြင်တဲ့ခါကျရင်ဟိုစာရွက်စာတမ်းလိုတာနဲ့ဒီစာရွက်စာတမ်းနောက်ကျနေတာနဲ့တက်တန်းတွဖို့ကြံနေသေးတာဒါမျိုးတွေနဲ့ကျွန်တော်တို့စိတ်အေးအေးနဲ့လုပ်လို့မရဘဲနဲ့ပို့ပြင်းတော့တက်တယ်ပေါ့နော်။အဲ့ဒီမှာ deadline ကနီးနေပြီဆိုရင်ပိုတော့ကျွန်တော်တို့ကကတိလင်တာနိုင်သေးတယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးမဖြစ်အောင်စာရွက်စာတမ်းတွေကြိုတင်ပြင်ဆင်ထားသင့်ပါတယ်။ဆိုတော့ဘာစာရွက်စာတမ်းတွေလုံးမလဲဆိုတော့ကျွန်တော်အခုဒီမှာ general အဖြစ် list တွေချလုပ်ပေးထားပါတယ်ပထမဆုံးရေးကြည့်တာတော့ academic requirements ပေါ့နော် academic requirements ဆိုတာပြောရရင်တော့ကျွန်တော်တို့အထက်တန်းအောင်လက်မှတ်တစ်ခုပါပဲအဲ့တော့အထက်တန်းအောင်လက်မှတ်ကမြန်မာပြည်မှာအများအပြားတက်ကြရတော့ O level ရှိမယ် A level ရှိမယ်ပြီးတော့ကနေဒါ OSSD ပေါ့နော်ဒါတွေပြင်ဆင်ထားမယ်ပြီးတော့ကျွန်တော် US တို့ Thailand တို့တွားခြင်းတဲ့လူတွေဆိုရင် GED ပြင်ဆင်ကြတာရှိတယ်ပေါ့နော်ပြီးတော့တချို့ကျောင်းသားကျောင်းသူတွေကတော့လူသိနေတဲ့ curriculum တွေပြင်ကြရလဲရှိတယ်ဥပမာ AP တို့ပြီးတော့ IB တို့ပြီးတော့ HND diploma တို့ဒီလမ်းကြောင်းကတွားရလူတွေလည်းရှိပါတယ်ပြီးတော့မြန်မာပြည်ကတတ်မှတ်ထားတဲ့မြန်မာပြည်အထက်တန်းအောင်လက်မှတ်တွေလည်းရှောက်တဲ့ကျွန်တော်တို့ကျောင်းသားကျောင်းသူတွေလည်းရှိကြတယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဘေးလက်မှတ်ပဲကိုယ့်လက်ထဲမှာကင်တာကျောင်းလျှောက်တော့မယ်ဆိုတဲ့ခါကျရင် internet online တစ်ခုကရှိထားရမယ်ပေါ့နော်ကျွန်တော် result ကလက်ထဲမှာရှိထားရမယ်ဒါပထမဆုံးအရေးကြီးတဲ့ service ဆက်တယ်ပေါ့နောက်တစ်ခုတော့ကျွန်တော် language proficiency test certificate ပေါ့နော်အဲ့ language proficiency test ကကြတော့ကိုသွားမယ့်နိုင်ငံပေါ်မူတည်ပြီးတော့အဲ့ဒီနိုင်ငံမှာအသုံးပြုတဲ့ဘာသာစကားကိုကျွန်တော်တို့ကြိုတင်ပြင်ဆင်ထားတင်တယ်ပေါ့နော်ဥပမာကျွန်တော်တို့ကအခုUK တို့ US တို့ Canada တို့သွားမယ်ဆိုရင်တော့တေချာပေါက်ကျွန်တော်တို့အင်္ဂလိပ်စာပြင်ဆင်ရမှာပေါ့နော်အင်္ဂလိပ်စာနဲ့ပတ်သက်တဲ့သင်တန်းတွေတက်ရမယ်သူတို့လက်ခံတဲ့အင်္ဂလိပ်စာtest proficiency test တွေကျွန်တော်ဝင်ဖြေရမယ်ပေါ့နော်ဘာတွေရှိလဲဆိုရင်မြန်မာပြည်မှာနာမည်ကြီးကြတော့ IELTS ရှိမယ် IELTS TOEFL ရှိမယ်ပြီးတော့ Duolingo လည်းရှိကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ Duolingo ကတော့တချို့တက္ကသိုလ်တွေမှာလက်ခံတာလည်းရှိတယ်လက်မခံတာလည်းရှိတယ်ဟိုတော့ရှောက်မှတက္ကသိုလ်ကလက်ခံတာလက်မခံတာတော့အရင်ကျွန်တော်တို့ရှမ်းလှမ်းပြီးတော့မေးတင်တယ်ပေါ့နော်မေးကြည့်တင်တယ်ပေါ့နော်ပြီးတော့ဒီလိုမျိုးအင်္ဂလိပ်စာ test တွေမဟုတ်ဘူးသွားကြတဲ့နိုင်ငံဂျာမနီဖြစ်မယ်စပိန်ဖြစ်မယ်အခုနောက်ပိုင်းကျွန်တော်တို့ဖင်လန်သွားကြတာရှိမယ် Thai တို့ဂျပန်တို့ကိုရီးယားတို့သွားကြတာဆိုတဲ့အခါကျရင်အဲ့နိုင်ငံတွေမှာသုံးတဲ့ language တွေကိုကြိုတင်ပြင်ဆင်လေ့လာထားတဲ့ပြီးတော့သူတို့လက်ခံတဲ့ proficiency test ပေါ့နော်အဲ့ test တွေကိုလည်းဘယ်ဟာတွေဖြည့်တင်ထားတယ်လဲဘယ်လောက် result ရှိထားမယ်ဆိုတဲ့ဟာမျိုးလည်းကြိုတင်ပြင်ဆင်ထားတဲ့ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ passport ပေါ့နော် passport ကလည်းကျွန်တော်တို့အရေးကြီးတယ်မှာပါပါတယ်သွားကန်ဒီကြမှာတက်တန်းကကျွန်တော်တို့တစ်နှစ်ခွဲအတွင်းမရှိတာမျိုးပေါ့နော်အဲ့တော့မှမပေးဘူးလို့ visa ရှောက်ဖို့ခက်ခဲတယ်လို့လည်းမျိုးဖြစ်သွားတာမျိုးဖြစ်တတ်တယ်ဆိုတော့ passport တက်တန်းကိုငကိုတဲကိုကကြိုတင်တက်တန်းတိုးထားမယ်သို့မဟုတ်မရှိသေးရင်လည်းရှောက်ထားမယ်ရှောက်ဖို့အတွက်ကြာခြင်းကာလဘယ်လောက်ကြာမှာလဲကြာမဲ့ကာလကိုကြိုတင်ပြီးတော့ခံမှန်းပြီးတော့ကျွန်တော်ကြိုတင်ရှောက်ထားတဲ့ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ financial documents ပေါ့နော် financial documents ကတော့ကျွန်တော်တို့ကျောင်းပုံမူတည်ပါတယ်တချို့ကျောင်းတွေကကျွန်တော်တို့ financial documents တောင်းတဲ့ခါလေးရှိရပေါ့နော်အဓိကအပြင်တော့ financial document ဆိုတာကျွန်တော်တို့ bank statement မှာပဲအဲ့တော့ဘာကိုပြရလဲဆိုရင်သူကကျောင်းလားကတစ်နှစ်စာရယ်အဲ့တစ်နှစ်စာ plus ကျွန်တော်တို့ visa ဌာနကပြဌာန်းထားတဲ့နေထိုင်စရိတ်ပေါ့နော်နေထိုင်စရိတ်တစ်နှစ်စာရယ်ကို cover ဖြစ်ရလားအဲ့လောက်ပမာဏကိုဘဏ်ထဲမှာရှိရလားဆိုတော့ပြခိုင်းတာပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့မတောင်းတဲ့ကျောင်းလည်းမတောင်းဘူးပေါ့နော်အဲ့တော့သူတို့တောင်းနေဆိုတဲ့အခါကျမှကျွန်တော်တို့ကဟိုလက်ထဲမှာမရှိတာမျိုးဖြစ်နေမှာဆိုလို့ကြိုတင်ပြင်ဆင်ထားတင်တာပါဆိုတော့သူတို့တောင်းတဲ့အခါကျမှသူတို့ပြဌာန်းထားတဲ့စီးမီနဲ့မကိုက်သေးတာမျိုးရက်ကြာသွားတာမျိုးဒါမျိုးတွေဖြစ်တတ်တယ်ပေါ့နော်ဆိုတော့ financial documents ကိုလည်းကျွန်တော်ကြိုတင်ပြင်ဆင်ထားတင်ပါတယ်နောက်တစ်ခုကတော့ visa ပေါ့နော် visa ရှောက်ဖို့စာရွက်စာတမ်းကတော့အများကြီးလိုအပ်တယ်ပေါ့နော်ဆိုတော့ဘာတွေလိုအပ်မလဲဆိုရင်အခုနကပြောတော့မှတ်ပုံတင်တို့သကောင်စင်းတို့ကျွန်တော်တို့ဒါတွေကြိုတင်ပြင်ဆင်ထားတင်တယ် visa ရှောက်ခံနေကြမှာမှတ်ပုံတင်ကကျွန်တော်တို့နာမည်လွဲနေတာဝိနည်းနောက်ကျနေတာတို့သကောင်စင်းမှာကျွန်တော်တို့ကတရားရောက်ကိုထည့်ချင်တာတို့ထုတ်ချင်တာတို့ဒါမျိုးတွေကျွန်တော်တို့အများကြီးဇာတ်လမ်းတွေကြားရတယ်မျိုးရှိတတ်တယ်အားလုံးကျောင်းကလည်းကြားပြီးသွားပြီ result တွေလည်းကြားပြီးအကုန်လုံးအဆင်ပြေပြီးတော့မှ visa မရလို့ visa reject ဖြစ်လို့ကျောင်းမတက်လိုက်ရတာမျိုးတို့ဖြစ်တတ်ကြတယ်ကျွန်တော်တို့တခါကြီးလည်းရှိမှရှိရပေါ့နော်ဆိုတော့ visa လျှောက်တော့မယ်ဆိုရင်ငကိုတဲကအဲ့လိုမျိုးစာရွက်စာတမ်းတွေကြိုတင်ပြီးတော့ပြင်ဆင်ထားတင်တယ်ပေါ့ okay ဒါဆိုရင်ပထမအဆင့်အနေနဲ့ဘာစာရွက်စာတမ်းတွေပြင်ဆင်ရမလဲဆိုတာသိသွားပြီဆိုတော့အဲ့လိုလုံးနေစီတော့အတွင်းမှာကျောင်းသားကျောင်းသူတယောက်အနေနဲ့ကျွန်တော်ဟိုဘက်ကျောင်းသွားတက်တဲ့ခါကျရင်ဘာတွေကြိုတင်ပြင်ဆင်ထားရမလဲမိမိကိုယ်ကိုဘာတွေပြင်ဆင်ထားရမလဲဆိုတာကိုဆက်ပြီးဆွေးနွေးသွားပေးပါမယ်အဲ့တော့ပထမအဆင့်အနေနဲ့တော့ဘာသာစကားပေါ့နော်ဘာသာစကားကိုကျွန်တော်ကျွမ်းကျင်ပိုင်ပိုင်နိုင်တက်မြောက်နေဖို့လိုအပ်ပါတယ်ကျွန်တော်ဘလို့ပဲကျွန်တော်တို့ language proficiency test တွေဖြည့်သူ
တို့နဲ့နိုင်ငံသားတွေနဲ့လောက်ကျွန်တော်စကားပြောရလောက်ကျွန်းကျင်ပြောတတ်ဖို့ဆိုတာကျွန်တော်အင်မတန်ရေးကြီးတယ်ပေါ့နော်ကျောင်းသွားတဲ့ခါကျရင်ကျွန်တော်တို့ professor နဲ့စကားပြောတာပဲဖြစ်ဖြစ်အလုပ်ရှာတာပဲဖြစ်ဖြစ်ကျွန်တော်တို့ဘာသာစကားကိုကျွန်းကျင်မတက်နေမြောက်နေဘူးဆိုရင်ကျွန်တော်အခက်ခဲတွေချင်းဆိုင်ရတတ်တယ်ပေါ့နော်ဆိုတော့ဘာသာစကားကိုကျွန်တော်တို့ proficiency test ဖြေဖို့ရအောင်လောက်ပဲလေ့ကျင့်ပါနဲ့ကျွန်တော်တို့ကိုယ်တိုင်တကယ်ကျွန်းကျင်ကျွန်တော်တို့စကားပြောနိုင်တယ်ဆိုတဲ့အထိကိုဆက်ပြီးတော့ကျွန်တော်လေ့ကျင့်ထားဖို့လိုအပ်ပါတယ်ပေါ့နော်ဒုတိယတစ်ခုကတော့ကျွန်တော်တို့ essay writing ပေါ့နော်အဲ့တော့ကျောင်းလျှောက်တဲ့ခါကျရင် personal statement ကျွန်တော်တို့ရေးပေးရတယ်အဲ့တော့အဲ့ဒီ essay ရေးဖို့အတွက်ကိုလိုအပ်တဲ့အချက်တွေရှိတယ်အဲ့တော့ကျွန်တော်ကိုယ့်ရဲ့ရည်မှန်းချက်ကဘာ personality ကဘာနောက်ထပ်ဘယ်နှစ်နှစ်အတွင်းမှာဘယ်လိုမျိုး goal တွေချမှတ်ထားတယ်ဆိုတဲ့အချက်တွေပေါ့နော်အဲ့လိုမျိုးအချက်တွေပေါ်မူတည်ပြီးတော့ကျွန်တော်တို့ personal statement ကိုကိုယ့်ရဲ့ကိုယ်ရည်ကိုယ်သွေးသူများနဲ့မတူညီတဲ့စွမ်းဆောင်ရည်ခေါင်းဆောင်နိုင်မှုဒါတွေအားလုံးကိုပေါ်လင်းအောင်ကျွန်တော်တို့က essay မှာရေးရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုး essay ရေးတတ်ဖို့အတွက်ကိုလည်းကျွန်တော်တို့ကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါတယ်နောက်တစ်ခုကကျွန်တော်တို့ Univeristy research ပေါ့နော်အဲ့တော့စာရွက်စာတမ်းနဲ့ပြင်ဆင်နေတဲ့တန်းလန်းမှာကျွန်တော်တို့ကစာရွက်စာတမ်းတွေအားလုံးစုံပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ကကျောင်းအောင်စရှောက်ရတော့ပေါ့နော်အဲ့တော့ရှောက်တဲ့ခါကျရင်ဘယ်ကျောင်းအောင်ရှောက်မှာလဲအဲ့တော့ရှောက်တဲ့ကျောင်းကရောကိုယ်နဲ့တကယ်ရောကိုက်ရလားပြီးတော့ကိုသွားခြင်းနဲ့လမ်းကြောင်းနဲ့တင်တော်ရလားကိုသွားခြင်းနဲ့နိုင်ငံရောဖြစ်ရလားပြီးတော့ကိုယ့်ရဲ့ budget နဲ့တကယ်ရောကိုက်ရလားဆိုတဲ့အချက်လက်တွေပေါ်မူတည်ပြီးတော့ကျွန်တော်တို့က Universal Research လုပ်ထားတာကောင်းပါတယ် research လုပ်တဲ့ခါမှာကျွန်တော်တို့ကဘာတွေရေးကြည့်လဲဆိုရင်ကျောင်းရဲ့ ranking ကဘယ်လောက်ရှိတယ်လဲလို့ job opportunities ကတကယ်ရောပေးနိုင်ရလားလို့ပေါ့နော်ဒါမျိုးတွေကျွန်တော်တို့သိဖို့လိုအပ်ပါတယ် environment ရောကောင်းရလားရာသီဥတုအခြေအနေဘယ်လိုရှိတယ်လဲဘယ်နေရာမှာရှိတယ်လဲအေရှားလူတွေနဲ့ကိုက်ရလားပေါ့နော်ဒါမျိုးတွေကျွန်တော်တို့ကြိုတင်လေ့လာထားသင့်တယ်ပေါ့နော်ဆိုတော့ဒီဟာမျိုးဘယ်နေရာမှာလုပ်လို့ရတယ်လဲဆိုရင်တော့လက်ရှိတက်နေကျောင်းသားကိုကျွန်တော် LinkedIn မှာလိုက်ရှာပြီးမေးတာမျိုးရှိမယ်ပြီးတော့အဲ့လိုမျိုးသူတို့အကြောင်းရဲ့ forum တွေရှိရပေါ့နော်အဲ့ forum တွေထဲမှာလိုက်ပြီးတော့မေးကြည့်တာရှိမယ် review တွေလိုက်ဖတ်ကြည့်တာရှိမယ်ဒါမျိုးတွေကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့ကကျောင်း10ကျောင်းလောက်ကို list လုပ်ထားမယ်ဒီကျောင်းဒီနိုင်ငံမှာရှိတယ် budget ကဘယ်လောက်အားသာချက်ကဘာတွေအားနည်းချက်ကဘာတွေဆိုတာကျွန်တော် list လုပ်ချလိုက်မယ်ပေါ့နော်ကျွန်တော်အခု20လောက်ကိုအများဆုံးလုပ်ချလိုက်ပြီးတော့မှကျွန်တော်တို့ကြိုက်ဆုံး10ကျောင်းလောက်ပေါ့နော်အဲ့လိုမျိုးထုတ်ပြီးတော့ရှောက်ဖို့ကျွန်တော်ကြိုတင်ပြင်ဆင်ထားတင်တယ်ပေါ့နော်ဒါကတော့ University Research လုပ်တဲ့နည်းကိုအတူချုံနဲ့ရှင်းပြပြီးသွားတာပါနောက်တစ်ချက်ကကျတော့ကျွန်တော်တို့က experience ယူထားပြီးပါပေါ့နော်အဲ့တော့ဘယ်လို experience ဖြစ်ကျွန်တော်တို့ကိစ္စမရှိပါဘူး experience ဖြစ်နေဖို့အရေးကြီးပါတယ်ဆိုတော့ကျောင်းပြီးသွားပြီဆိုတော့ねကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ကျွန်တော် volunteer လုပ်လို့ရမယ်သို့မဟုတ်ကျွန်တော်တို့ကိုယ်နဲ့သက်ဆိုင်တဲ့နယ်ပယ်မှာရှိတဲ့ job မှာ intern ဆင်းတာဖြစ်ဖြစ်ဘယ်အလုပ်ကမှနောက်ဆုံးလက်မခံဘူးဆိုရင်တော့ကျွန်တော်တို့က community ဒီမှာဝင်ပြီးတော့လုပ်တာမျိုးပေါ့ဒါမျိုးတွေကျွန်တော်တို့ဝင်လုပ်ထားတင်ပါတယ်အဲ့တော့အဲ့ဒီကနေပြီးတော့မှကျွန်တော်တို့ experience တွေရလာမယ်စကားပြောတဲ့ communication skill တွေ interpersonal skill တွေကျွန်တော်တို့တက်လာမယ်ဒါတွေအားလုံးကနောက်တစ်ချိန်မှာပြန်ပြီးတော့ကျွန်တော်လိုအပ်တာတွေကြီးပဲပေါ့နော်အဲ့ခုန personal essay မှာကျွန်တော်ပြန်ပြီးတော့လိုအပ်လာတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ထည့်ရေးလို့ရတယ်အလုပ်လုပ်ပါသို့မဟုတ် experience ရှာနေပါဒီတစ်ချက်ကလည်းအရင်ရေးကြည့်တဲ့အချက်တစ်ခုဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့မိတ်ဆွေဖွဲ့ထားတဲ့နေပေါ့နော်အပေါင်းအသင်းမိတ်ဆွေများများရှိနေတာပြီးတော့ကျွန်တော်တို့အဲ့အပေါင်းအသင်းတွေကနေပြီးတော့အကူအညီရနိုင်တာတော့ရအောင်ယူတာအကူကလည်းအခုပေးနိုင်တော့ပေးတာအင်မတန်အဆင်ပြေတဲ့အချက်တစ်ခုဖြစ်ပါတယ်ကျောင်းသားဟောင်းတွေပဲဖြစ်ဖြစ်လက်ရှိတက်နေတဲ့ကျောင်းသားပဲဖြစ်ဖြစ်အတူတူသွားမယ်ကျောင်းသားပဲဖြစ်ဖြစ်ကြိုတင်မိတ်ဆွေဖွဲ့ထားပါစကားသွားပြောပါပြီးတော့ information တွေမျှဝေပါကျွန်တော်ကဘာသိတယ်အကူကရောဘာသိတယ်လဲကျွန်တော်စကားပြောရင်းနဲ့အဲ့လိုမျိုး information မျှဝေရင်းနဲ့ networking တည်ဆောက်လို့ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုး interpersonal skill ကိုတဖြည်းဖြည်းဆောက်ရင်းနဲ့ကျွန်တော် networking ချဲထားတာနောက်တစ်ချိန်မှာအင်မတန်နဲ့ကျွန်တော်အထောက်အကူပြုပါလိမ့်မယ်နောက်ဆုံးတစ်ချက်နဲ့ရေးသွင်းချက်ကတော့ကျွန်တော်တို့ထမင်းချက်သင်ထားပါပေါ့နော်အဲ့တော့ထမင်းချက်သင်ထားရင်ဘာကြိုးကျေးဇူးရလဲဆိုတဲ့အခါကျရင်ကျွန်တော်တို့ကအိမ်လွမ်းဆွတ်တဲ့တန်ကိုကျွန်တော်တော်တန်တက်တာစီပါတယ်ညီမအစားအစာမစားရတဲ့အခါကျရင်ကျွန်တော်တို့ကအဲ့ဒီ stress ကဖြစ်လာတယ်ပေါ့နော်အများနဲ့ကျွန်တော်တို့ကသူတို့ရှိမှရှိတဲ့အစားအစာတွေပဲမစားနိုင်ဘူးချို့အချိန်တွေမှာတော့ဟုတ်ပါတယ်မအားတော့မလို့ကျွန်တော် take away တွေစားတာ fast food တွေစားတာမျိုးဖြစ်တတ်တယ်တိုးပေမဲ့လည်းကျွန်တော်တို့ကညီမလူမျိုးဖြစ်တဲ့အတွက်ညီမပါဇက်နဲ့ဖြစ်တဲ့အတွက်ညီမအစားအစာအများနဲ့တောင်းတနေမှာပဲပေါ့နော်တစ်ချိန်မဟုတ်တစ်ချိန်ကတော့တောင်းတလာတာပဲအဲ့ချိန်ကျရင်ဟိုအိမ်ဝင်လွမ်းတာပြီးတော့ကျွန်တော်တို့ဒီ stress တွေများလာတာမျိုးတွေဖြစ်တတ်တယ်ပေါ့နော်ထမင်းချက်ငကိုတွေကတင်ထားရင်ဒါတွေအားလုံးအဆင်ပြေပါလိမ့်မယ် Okay ဆိုတော့ကျွန်တော်ဒီနေ့ပြောပြခဲ့တဲ့အကြောင်းအရာတွေထဲမှာကျွန်တော်တို့နိုင်ငံခြားကျောင်းလျှောက်တော့မယ်ဆိုရင်ဘာစာရွက်စာတမ်းတွေအရေးကြီးတယ်လဲအဲ့စာရွက်စာတမ်းတွေဘယ်လိုပြင်ဆင်ထားတင်တယ်လဲအဲ့လိုပြင်ဆင်နေတော့အတော်အတွင်းမှာကျွန်တော်တို့ဘာတွေကြိုတင်လုပ်ထားတင်တယ်လဲပေါ့နော်ဆိုတော့ဒီချက်လက်လေးကိုကျွန်တော်တို့မျှဝေပေးသွားပါတယ်အဲ့တော့နောက်ဗီဒီယိုမှာတော့ကျွန်တော်တို့နိုင်ငံခြားကျောင်းတစ်ကျောင်းလျှောက်တော့မယ်ဆိုရင်ဘယ်လိုမျိုးလျှောက်တင်တယ်လဲဘာတွေကအရေးကြီးလဲသတိထားမယ့်ချက်လက်တွေကဘာတွေလဲဘယ်နေရာမှာကျွန်တော်တို့ဝင်လျှောက်လို့ရတယ်လဲဆိုတဲ့ဟာတွေကိုကျွန်တော်ပြောပြသွားပေးဖို့ရှိပါတယ်ဆိုတော့ဒီအကြောင်းအရာလေးတွေကိုစိတ်ဝင်စားရဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပြီးပါအားလုံးပဲလိုအပ်တဲ့ပညာရေးပန်းနိုင်ကိုအရောက်လှမ်းနိုင်ကြပါစေအားလုံးပဲကျေးဇူးတင်ပါတယ်